အားလုံးပဲမင်္ဂလာပါကျွန်တော်အရင်ဗီဒီယိုတွေအများကြီးလုပ်ခဲ့ပြီးပါပြီ Microsoft Word Excel PowerPoint ဒါတွေအကုန်လုံးလုပ်ခဲ့ပြီးပေါ့နော်အဲ့ဒီပြီးမှကျွန်တော် Internet and Email ဆိုပြီးတော့ကျွန်တော် course တစ်ခုလုပ်မလုပ်ပါဒါပေမဲ့ကျွန်တော်ကEssential Knowledge for Computer User ဆိုပြီးတော့ကျွန်တော်လုပ်ပေးလိုက်ပါတယ်ဒီဗီဒီယိုဒီ lecture ဒီ course တွေမှာတော့ပေါ့ပပလေးတွားလို့ရအောင်လုပ်ပေးထားပါတော့ဆိုတော့ပထမအဆုံးဗီဒီယိုအနေနဲ့ကျွန်တော် File and Folder Management ဆိုပြီးတော့ကျွန်တော်ပေးထားပါတယ်ဆိုတော့ဒီဗီဒီယို lesson မှာဘာတွေသင်ရမလဲcopy paste move လုပ်တာတွေ file တွေ folder တွေပေါ့နော်ဒီ software ထဲမှာလုပ်တာမဟုတ်ဘဲနဲ့အပြင်မှာလည်းတွေ့တကယ်အသုံးပြုဖို့လိုတဲ့ဟာတွေပြောပြမှာပါပြီးတော့ folder management file management ဆိုတဲ့ဟာတွေကိုကျွန်တော်ပြောပြပေးသွားပါမယ်ဆိုတော့အရင်အဆုံးကျွန်တော်copy move page ပေါ့နော်ဒါလေးကိုကျွန်တော်ရှင်းပြချင်ပါတယ်ဆိုတော့ဒီကျွန်တော်တို့ကွန်ပျူတာထဲမှာရှိတဲ့ movie ပဲဖြစ်ဖြစ် TV ပဲဖြစ်ဖြစ်ဒီ video တွေပဲဖြစ်ဖြစ်တခုခုပေါ့နော် data တွေကိုကျွန်တော်ဒီဒါလေးကတော့ဒီ pen drive ပေါ့နော် USB stick လေးပါဒီထဲကနေဒီထဲကို copy ကိုချင်ရင်လွယ်လွယ်လေးပေါ့နော်ပြောနေစရာတော့လိုမယ်မထင်ဘူးဒါပေမဲ့smart ကြလောက်တောင်လောက်ပါဒါလေးကိုကူးချင်တယ်ဆိုကြပါဆိုဒီကောင်ကို copy right click နှိပ်ပြီးတော့ copy လုပ်လို့ရတယ်လို့အပေါ်မှာဒီ home ထဲမှာလည်း copy ဆိုတာရှိပါတယ် copy ဒီကောင်ကို select လုပ်ပြီးတော့ဒီထဲကနေ copy ဆိုလို့လည်းရပါတယ်ဒါမှမဟုတ် keyboard ပေါ်ကနေ control C ကိုနှိပ်ပြီးတော့လုပ်လို့ရပါတယ် control C လုပ်လိုက်ပါပြီးရင်ကိုသွားချင်တဲ့ကိုထည့်ချင်တဲ့နေရာကိုသွားပြီးတော့ဒီထဲကိုထည့်ချင်ဒီထဲမှာ control V ဒါမှမဟုတ် paste ကိုလုပ်ရပါတယ်ဒါတော့လွယ်လေးပေါ့နော်ပြီးတော့နောက်တစ်ခုကတော့ CD DVD ထဲအခွေတွေကိုကျွန်တော်တို့ကွန်ပျူတာမှာကိုးချင်တယ်ဆိုရင်ဒီကိုယ့်ရဲ့ laptop ဖြစ်ဖြစ်ဒီ hard disk ဒီကွန်ပျူတာပဲဖြစ်ဖြစ်ပေါ့နော်ဒီ desktop ကွန်ပျူတာပဲဖြစ်ဖြစ်ခွေကိုထည့်လိုက်ပါခွေကိုထည့်ပြီးတော့ဒီနေရာမှာကြည့်လိုက်ပေါ့နော် DVD drive တော့မဟုတ် CD drive ဆိုတာတွေ့ရမှာဖြစ်ပါတယ်ဒီ drive နဲ့ပတ်သက်ပြီးတော့ကျွန်တော်တခုပြောပြချင်ပါတယ်ကျွန်တော်တို့ဒါတွေကို hard disk လို့ခေါ်ပါတယ်ဒါ C drive D drive အဲ့လိုတွေခေါ်ပါတယ် drive လို့ခေါ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာ hard disk ကိုအရှေ့ကောက်ဘယ်လိုခေါ်လဲဆိုတော့hard disk drive ဆိုပြီးတော့ခေါ်ပါတယ် HDD လို့ခေါ်ပါတယ် HDD လို့ရေးကြည့်မယ်နော် HDD လို့ခေါ်ပါတယ် hard disk drive မှာပုံဝင်ကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဘယ်လိုတွေတွေ့ရမှာလဲဆိုတော့ဒါ internal hard disk တွေပေါ့နော်ဒီ desktop computer ထဲဒီမှာထားတဲ့ hard disk တွေပါဒါတွေ hard disk တွေပါဆိုတော့ laptop တွေအပြင်မှာသုံးတဲ့ hard disk တွေကို external external hard disk လို့ခေါ်ပါတယ် external HDD ပေါ့နော်အဲ့လိုလဲရိုက်ရှာလို့ရတယ်ဒါတွေကတော့ external hard disk တွေပါကျွန်တော်တို့ဒီကောင်လေးကို USB နဲ့လေးနဲ့ join လိုက်မယ်ဆိုရင်တော့ဒီထဲမှာ data တွေသိမ်းဆည်းလို့ရတယ်ပေါ့နော်ဆိုတော့ဒါကို drive လို့ခေါ်ပါတယ်ဒီကောင်ဆိုရင် C drive D drive ဒီကောင်ဆိုရင် USB drive ပေါ့နော် USB drive ဘယ်လိုခေါ်လဲရှိသေးလဲဆိုတော့ USB stick ဒါမှမဟုတ်pen drive လို့လည်းခေါ်ပါတယ် pen drive လို့ရေးလိုက်မယ်ဆိုရင်အမှ pen drive တွေအများကြီးတွေ့ရမှာဖြစ်ပါတယ်USB stick လို့ရေးလိုက်မယ်ဆိုရင်လည်း stricks USB stick လို့ရေးလိုက်မယ်ဆိုရင်လည်းအမှဒီ drive တွေပဲကြာလာတယ်ပေါ့နော်ဆိုလိုချင်တာတော့ drive တစ်ခုပါပဲသူလည်းdrive တစ်ခုပဲပေါ့နော်ပြီးတော့ဒီကောင်ကို DVD drive CD DVD drive လို့ခေါ်ပါတယ်ဒီအသုံးနှုန်းလေးတွေအစကိုကprofessional ကြသိအောင်လုပ်ပါနောက်တစ်ခုက move လုပ်ချင်လဲအတူတူပါပဲခုနကတော့ကျွန်တော်တို့ဒါလေးဆိုကြပါဆိုဒီကောင် right click နှိပ်ပြီးတော့ cut ဆိုတဲ့ဟာလေးကိုနှိပ်လိုက်ရုံပါပဲအပေါ်မှာ home ထဲမှာအမှ cut ဆိုတဲ့ကကြည့်ပုံလေးတွေ့ရမှာဖြစ်ပါတယ်ဒါမှမဟုတ် control X ကိုနှိပ်ပြီးတော့လည်းရပါတယ်ဒီကောင် control X နှိပ်လိုက်မယ်ဆိုရင်တော့ sorry ပါဒီကောင်ကို control X နှိပ်လိုက်မယ်ဆိုရင်တော့အယောင်မှိန်သွားပါတယ်ဆိုတော့escape ကိုနှိပ်လိုက်မယ်ဒါ cancel ဖြစ်သွားပြီပေါ့နော်ဒီကောင်ကိုကျွန်တော်တို့ copy လုပ်မယ်ဆိုရင်အယောင်မမှိန်ပါဘူးcontrol X cut လုပ်မှသာလျှင်သွားအယောင်မှိန်သွားပါတယ်ဒီကောင်ကိုကျွန်တော်တို့ cut လုပ်ထားတာကို cancel လုပ်ချင် keyboard ပေါ်က escape key လေးကိုနှိပ်လိုက်ပါ ESC ဆိုတော့ escape key ပေါ့နော်ဒီ ESC key လေးကိုနှိပ်လိုက်မယ်ဆိုရင်တော့ cancel ဖြစ်သွားပါတယ်
ဆိုတော့ဒီကောင်ကျွန်တော် move လုပ်ကြည့်မယ်ပေါ့နော် control x ကိုနှိပ်ပြီးတော့ this pc တရားဒီ usb stick ထဲမှာကျွန်တော် move လုပ်ကြည့်ပါမယ် move လုပ်ကြည့်ပြီးတော့ကိုထားချင်တဲ့ folder ထဲမှာပေါ့နော်ဒါဒီ usb stick အပြင်မှာထားချင်အပြင်မှာဒီတိုင်းပဲထားလို့ရတယ်ဒါမှမဟုတ်ကိုတခုခု my copy ဆိုပြီးတော့ကျွန်တော် new folder ယူလိုက်ပါတယ် my copy ဆိုပြီးတော့ကျွန်တော်ပေးလိုက်တယ်အဲ့ဒီထဲမှာထားချင်ဒီအပေါ် right click နှိပ်ပြီးတော့ paste လုပ်လို့ရတယ်လို့ဒီအထဲကိုဝင်ပြီးတော့ paste လုပ်လို့လည်းရတယ်ပြီးတော့ control v ကိုနှိပ်လို့လည်းရတယ်ပေါ့နော်ဒီလိုမျိုးလေးလုပ်ရပါတယ်ဆိုတော့ခုနကတော့ကျွန်တော် move လုပ်ထားတာကိုပြန်ပြီးတော့နောက်ဆုတ်ချင်တော့ဒီပေါ် right click နှိပ်ပြီးတော့ undo move ဆိုတာရှိပါတယ် undo move ပေါ့နော်ပြီးတော့ delete လုပ်ချင်တော့ဒီကောင်လေးကိုကျွန်တော် delete လုပ်ကြည့်မယ်ဒီ right click ကိုနှိပ်ပြီးတော့ delete ကိုနှိပ်လိုက်မယ်ဆိုရင်တော့file လေးက folder လေးကပြတ်သွားပါတယ်ဒါပေမဲ့ကျွန်တော်တို့ပြန်ခေါ်လို့ရပါတယ် undo delete ဆိုတာကိုရှိပါတယ် undo delete ကိုနှိပ်လိုက်မယ်ဆိုတော့ဒီမှာပြန်ပေါ်လာပါတယ်ပြီးတော့ keyboard ပေါ်က delete ကိုနှိပ်မယ်ဆိုရင်လည်းတခါတည်းပြတ်သွားပါတယ်တခါတည်းပြတ်သွားတယ်ဒါပေမဲ့ကျွန်တော်တို့ဒီကနေပဲပြန်ယူလို့ရပြီပေါ့နော်ဒီကနေပဲပြန်ယူလို့ရပါတယ်undo delete နှိပ်လို့ရတယ်လို့ဒါပေမဲ့ကျွန်တော်တို့delete ကိုနှိပ်လိုက်တယ်နောက်မှာကျွန်တော်တို့တခုခုလုပ်ပြီးပြီဆိုကြပါစို့တခုခုဒီကောင်ကိုကျွန်တော် move လိုက်တယ်ဒီထဲကို move လိုက်တယ်ပေါ့နော်ဒီထဲကို move လိုက်ပြီးခုနတုန်းကဟာကိုကျွန်တော် delete လုပ်ထားတဲ့ဟာကိုပြန်ပြီးတော့ undo လုပ်ချင်မရတော့ပါဘူး undo move ဆိုတာပဲပေါ်ပါပြီဆိုတော့ကျွန်တော်တို့ဘယ်လိုပြန်ယူမှာလဲဆိုတော့ recycle bin ထဲမှာပြန်ယူလို့ရပါတယ်ဒီမှာ recycle bin ဆိုတာရှိပါတယ် recycle bin ထဲကိုသွားလိုက်ပါဒါကကျွန်တော်နည်းနည်းများနေပေါ့နော်နည်းနည်းများနေပြီဆိုတော့ file ဒီနာမည်လေးနဲ့ရှာရမှာပေါ့နော်ခုနတုန်းက f နဲ့စတယ်ဆိုတော့ for book ဆိုတဲ့ဟာလေးပါ for book ဆိုတဲ့ဟာလေးကိုဒီကောင်ကိုနှစ်ချက်နှိပ်ပါနှစ်ချက်နှိပ်ပြီးတော့ restore ဆိုတာနှိပ်လို့ရတယ်လို့ right click နှိပ်ပြီးတော့ restore ဆိုတာလည်းလုပ်လို့ရပါတယ်ဒါရိုးရိုးဖြတ်တာပေါ့နော်ရိုးရိုးဖြတ်တာပါဆိုတော့ခုနတုန်းကကျွန်တော် move ထားဒီကောင် move လုပ်ထားတဲ့ဟာလေးကိုဆိုကြပါစို့ဒီကောင်လေးကိုကျွန်တော်တို့ဖြတ်ချင်တယ်ဆိုကြပါစို့အပီးအပိုင်ဖြတ်ချင်တယ်ကွန်ပျူတာနဲ့အပီးအပိုင်ဖြတ်ချင်တယ်ဆိုရင် shift နဲ့ delete ကိုနှိပ်ပြီးတော့ဖြတ်ရပါတယ် shift delete နဲ့ဖြတ်လိုက်မယ်ဆိုရင်သူကဒီ box တစ်ခုကြာလာတယ်ပေါ့နော် box တစ်ခု warning ပေးတဲ့စာသူကတောင်းပါတယ်ရိုးရိုးကျွန်တော်တို့ delete နှိပ်ရင်ဒီလိုမတောင်းပါဘူးshift delete နဲ့နှိပ်လိုက်မယ်ဆိုရင်တော့အပီးအပိုင်ဖြတ်မှာဖြစ်တဲ့အတွက်ကြောင့်တေချာသလားဆိုတော့ permanently delete this file နဲ့အပီးအပိုင်ဖြတ်သွားမှာဆိုတော့တေချာလားဆိုတာသူကထပ်မေးတာပေါ့နော်ဆိုတော့ yes ကိုနှိပ်လိုက်မယ်ဆိုရင်တော့ခုနတုန်းကကျွန်တော်တို့ဒီ recycle bin ထဲကနေလုံးဝပြန်ခေါ်လို့မရတော့ပါဘူးဒါက delete လုပ်နေပေါ့နော် delete လုပ်တဲ့နေရာမှာလည်းရိုးရိုး delete ရှိတယ် shift delete ရှိတယ် shift delete ဆိုရင်တော့ပြန်ခေါ်လို့မရတော့ပါဘူးဒါပေမဲ့ကျွန်တော်တို့ပြန်ရှာချင်တယ်ဆိုရင်တော့ဒီ recovery software တွေနဲ့ပြန်ရှာလို့ရတယ်ပေါ့နော်ဒါတွေကတော့ကျွန်တော်နောက် course ဒီ A+ course တွေမှာကျွန်တော်အမျိုးရှာနေလေးတွေကျွန်တော်လုပ်ပေးသွားမယ်ပေါ့နော်ဒါတွေက copy move page delete ဒါတွေကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်ဆိုတော့နောက်တစ်ခု move လုပ်တဲ့ပုံစံတစ်မျိုးရှိပါသေးတယ်ဗာလဲဆိုတော့ကျွန်တော်ဒီထဲမှာတွားလိုက်တယ်ဆိုကြပါစို့ပြီးရင်ကျွန်တော်ဒီ file ထဲက desktop ပေါ်ကဖြစ်ဖြစ်ဒါမှမဟုတ်ဒီထဲကဟာပဲဖြစ်ဖြစ်တစ်ခုနဲ့တစ်ခုအဲ့လိုလုပ်လိုက်ပေါ့နော်ဒီလိုလုပ်ပြီးတော့ဒီနေရာလေးကိုဒီလို move လုပ်လိုက်လို့ရတယ်ဒါဆိုရင် copy ဖြစ်သွားတာပေါ့နော် copy ဖြစ်သွားပါတယ်ဒီကနေကျွန်တော်ဒီလိုလုပ်ကြည့်မယ်ဒီကောင်ထဲကနေဒီထဲကိုဆိုရင် move ဖြစ်သွားမှာပါကိုကွန်ပျူတာထဲအချင်းချင်းဆိုရင်တော့ move ဖြစ်သွားမှာပေါ့နော် move ဖြစ်သွားပါလိမ့်မယ်တခြား disk ထဲကိုဒါမှမဟုတ် USB stick hard disk ထဲကိုဆိုရင်တော့သူက copy ဆိုပြီးတော့ပြနေမှာပေါ့နော်ဒီကောင်ကိုကျွန်တော်ဒီလိုလုပ်မယ်ဆိုရင်တော့ copy ဖြစ်သွားပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ disk မတူလို့ပါဒီ drive မတူလို့ပေါ့နော်ဒီကောင်က drive တစ်ခုဒီကောင်က drive တစ်ခုဒီကောင်က drive တစ်ခုဖြစ်နေလို့ပါကျွန်တော်တို့ကွန်ပျူတာထဲမှာC drive တစ်ခုပဲရှိပါတယ်မိတ်ဆွေတို့ကဒီနေ့ကွန်ပျူတာထဲမှာ C ရှိမယ် D ရှိရင်လည်းရှိမှာပေါ့နော်ကျွန်တော်တို့ဒါ external hard disk ကိုသုံးထားတာဖြစ်ပါတယ် external hard disk drive ပေါ့နော် external drive ကိုသုံးထားလို့ကျွန်တော်ဒီလိုတွေ့ရတာပေါ့နော်ဒီကနေဒီလိုလုပ်မယ်ဆိုရင် copy ဖြစ်သွားတာပေါ့နော် copy အဲ့လို
လိုဖြစ်သွားပါတယ်နောက်တစ်ခုဒီလိုdrag and draw လုပ်လိုက်မယ်ဆိုရင်တော့အမ copy ပဲဖြစ်သွားပါတယ်ကိုယ့်ရဲ့ drive ထဲအချင်းချင်းဆိုရင်တော့အဲ့လိုလေး move ဖြစ်သွားတာပေါ့နော်အဲ့လိုအလွယ်တကူ move လုပ်ရပါတယ်ဒါတော့ copy paste move ပြီးတော့ delete ဒါတွေကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်လွယ်လွယ်လေးပါနောက်သင်ခန်းစာတွေမှာနည်းနည်းထူးဆန်းတဲ့ဟာတွေအသုံးအရန်ဝင်တဲ့ဟာတွေကိုကျွန်တော်ပြောပြပေးသွားပါမယ်အားလုံးပဲကျေးဇူးတင်ပါတယ်